ော်မြင့်မုံနေတော့တော့လေကျွန်တော်အရွယ်က18 19လောက်ပဲရှိသေးရဲ့ဆိုတော့အရင်ငယ်သေးရဲ့အချိန်ပေါ့နော်ပြီးတော့ကျွန်တော်ကဒီလောကထဲစရောက်တဲ့အချိန်မှာမော်ရယ်ကနေလာတာဆိုတော့မော်ရယ်ရှိုးတစ်ခုလောက်ပဲရှောက်တတ်တာကျွန်တော်ကဘာမှကျွန်တော်ဖေးထူးမသိဘူးအဲ့လိုပေါ့အဲ့ဒီအချိန်တော့လေမြင့်မုံဆိုတဲ့အချိန်တော့လေအဲ့လိုမျိုးပေါ့စပြီးတော့ကျွန်တော်ဒီစနိုဝိုက်စားရောက်တဲ့အချိန်ပေါ့နော်ဒါကြောင့်လည်းဥမောင်းဝူးကိုခုနကကျွန်တော်ပြောတာပါဥမောင်းဝူးကကျွန်တော်ကိုနားရီဝအောင်မော်နီတာတွေအမြင်တွေဝအောင်အဲ့လိုမော်နီတာကြီးကြီးခိုင်းတယ်ကိုနိုင်တော့ပါဘူးအိုက်တမ်တွေပါလိမ့်ဆိုရင်လည်းကျွန်တော်မော်နီတာအများကြီးခဲ့ရဆိုတော့အစပြီးမင်းသားလုပ်တဲ့အချိန်မှာအဆင်ပြေတယ်လို့ပြောရမှာပါနော်ကျွန်တော်ထင်တယ်မြင့်မုံနဲ့က10ကားလောက်10ကား15ကားလောက်တော့ရှိမှန်းထင်တယ်ကိုနိုင်နိုင်နဲ့တွဲပြီးတိကျဆောင်ခဲ့ရတဲ့ကားအဲ့ဒါကျွန်တော်လည်းအချိန်ကာလမတိုက်ဆိုင်သေးတာလည်းကျွန်တော်ပါတယ်လို့ပဲမြင်ပါတယ်။ဟိုမြင့်မုံနဲ့တော့လည်းကျွန်တော်အရွယ်က18 19လောက်ပဲရှိသေးရဲ့ဆိုတော့အရင်ငယ်သေးရဲ့အချိန်ပေါ့နော်။ပြီးတော့ကျွန်တော်ကဒီလောကထဲစရောက်တဲ့အချိန်မှာမော်ရယ်ကနေလာတာဆိုတော့မော်ရယ်ရှိုးတစ်ခုလောက်ပဲရှောက်တတ်တာကျွန်တော်ကဘာမှကျွန်တော်ဖေးထူးမသိဘူး။တချို့ကြောက်လည်းငငယ်လေးကတဲလန့်ပါလာတဲ့သူတွေလည်းရှိတယ်။ဒါဆိုရင်တော့လည်းဒီလောကထဲဝင်ရတာလွယ်တာပေါ့။ကျွန်တော်တို့ကကျွန်တော်ငိုလေးကကျွန်တော်တဲလန့်မှမပါလာမပါဘူးဆိုတော့ရုပ်ရှင်နဲ့ပတ်သက်တဲ့ပညာနဲ့ကျွန်တော်ဘာမှမသိခဲ့ဘူး။ဒီတိုင်းပဲအလုပ်ကြီးပဲဖြစ်လာတာဖြစ်တဲ့အတွက်ကြောင့်အဲ့လိုပေါ့အဲ့ဒီချိန်တော့လည်းမြင့်မုံဆိုတဲ့ချိန်တော့လည်းအဲ့လိုမျိုးပေါ့စပြီးတော့ကျွန်တော်ဒီစနိုဝိုက်စားရောက်တဲ့အချိန်ပေါ့နော်။ဒါကြောင့်လည်းဥမောင်းဝူးကိုခုနကကျွန်တော်ပြောတာပါဥမောင်းဝူးကကျွန်တော်ကိုနားရီဝအောင်မော်နီတာတွေအမြင်တွေဝအောင်အဲ့လိုမော်နီတာကြီးကြီးခိုင်းတယ်။အမြဲတမ်းညဆိုရင်ကျွန်တော်ဥမောင်းနဲ့ဆိုဘလုံးဝကြည့်ရင်လည်းအမြဲတမ်းဟိုတင်မေးတယ်ပေါ့အဲ့လိုမျိုးဥမောင်းဝူးကသူသိတာတွေအကုန်လုံးကျွန်တော်ပြောပြတယ်ပေါ့နော်။ဆိုတော့ဥလင်းရလည်းကျွန်တော်တင်ပေးပါတယ်အဲဥမောင်ကတော့ပို့ပြီးတင်ပေးဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါအဲ့လိုမျိုးနဲ့တော့မကြည့်ဘူးစီရောက်သွားတဲ့အချိန်မှာကျတော့ဥမောင်တင်ပေးခဲ့တဲ့အရာတွေအကုန်လုံးကကျွန်တော်မော်နီတာကြီးခဲ့တယ်ကိုနိုင်တော့ဘာလို့ item နေပါလိမ့်ဆိုရင်လည်းကျွန်တော်မော်နီတာအများနဲ့ကြီးခဲ့ရဆိုတော့ဒီလိုမျိုးကျွန်တော်မျက်ကြည့်အမြင်ဝနေရပေါ့ပြောမယ်ဆိုရင်အဲ့လိုမျိုးလေးဆိုတော့အနေနဲ့စပြီးမင်းသားလုပ်တဲ့အချိန်မှာအဆင်ပြေတယ်လို့ပဲပြောပါမယ်ဟုတ်မြင့်မုံနေရဘယ်တကားလောက်လဲခင်ကျွန်တော်ထင်တယ်မြင့်မုံနဲ့က10ကားလောက်10ကား15ကားလောက်တော့ရှိမှန်းထင်တယ်ကိုနိုင်နိုင်နဲ့တွဲပြီးတိကျဆောင်ခဲ့ရတဲ့ကားတွေပေါ့ဟုတ်အဲ့တော့ငယ်တော့လည်းစိတ်တက်ချင်မကြဘူးကျွန်တော်အဲ့လိုမျိုးကြီးမရှိဘူးဗျာကျွန်တော်မှအဲ့လိုမျိုးဟိုအစဉ်ပြေတော့လည်းပြေသူလိုပေါ့ဗျာကျွန်တော်အဲ့လိုပဲကျွန်တော်အခုလက်ချိန်နေတယ်ဒီလိုပဲအစဉ်ပြေလည်းပြေသူလိုပေါ့မပြေတော့လည်းမပြေသူလိုပေါ့ကျွန်တော်ကသိအများကြီးအဲ့လိုခံစားနေပြီးတော့စိတ်တက်ကြရတယ်ဆိုမျိုးကြီးတော့ကျွန်တော်မှအဲ့လိုမျိုးမရှိဘူးဟိုတခုပဲကျွန်တော်စွေးနေတာခုရှိရယ်ပေါ့နော်အဲဘာလဲဆိုတော့ကျွန်တော်မိဘနှစ်ပါးပေါ့ကျွန်တော်မိဘနှစ်ပါးရှိနေတဲ့ကာလာတစ်လျှောက်လုံးမှာကျွန်တော်အဲ့လိုပေါ့သူတို့ကိုကျွန်တော်အများတန်းဟိုအလုပ်ကြွေးပြူချင်တယ်လေအဲ့ဒီအဟာလေးပဲကျွန်တော်မှာအဲစိတ်ပူပန်မိရတဲ့တခုပဲရှိတယ်အဲကျွန်တော်အလုပ်ကြွေးမပြူနိုင်တော့အလုပ်ကြွေးမပြူနိုင်တော့ပေါ့အဲ့ဒီတခုပဲကျွန်တော်မှာစိုးရိမ်နေရတဲ့အပိုင်းတခုပဲရှိတယ်ကျွန်တော်အတွက်ဆိုတော့ကျွန်တော်မစိုးရိမ်ဘူးကျွန်တော်အတွက်ကတော့ကျွန်တော်ဘာဖြစ်ဖြစ်ကျွန်တော်ကအဆင်ပြေအောင်နေနိုင်မယ်ပေါ့နော်ဒါပေမဲ့ခုမိဘကိုကြောက်လဲကျွန်တော်ကအကောင်းဆုံးဖြစ်အောင်ကျွန်တော်ထားကြတယ်ဆိုတော့အဲဒီစိတ်တစ်ခုပဲကျွန်တော်မှာအဲပူကျွန်တော်မှာပူရတဲ့အပူဆိုရင်အဲဒီအပူတစ်ခုပဲရှိတယ်အဲကျွန်တော်ကတော့ကျွန်တော်ဘယ်ရမစို့ဟိုအေးစစ်စစ်ဖြတ်တန်းတယ်ပေါ့ဟိုဘလို့ပဲဖြတ်တန်းရဖြတ်တန်းရကျွန်တော်ဖြတ်တန်းလို့ရတယ်ပေါ့နော်အဲ့လိုမျိုးအဲ့လိုပဲတွေ့ပါတယ်အဲရွေးရိုက်တယ်တော့မဟုတ်ပါဘူးကျွန်တော်လာပြောတဲ့လူတွေကလည်းဟို၄၅ကားလောက်ပဲရှိရလေလာပြောတဲ့ဟာမှလည်းအဲ၄၅ကားလုံးမှလည်းကျွန်တော်ကြိုက်တဲ့ဇလန်းလေးရင်းနေရလေတိုက်ဆိုင်တယ်ပြီးတော့ဇလန်းတွေကတော့ဘာဖြစ်ဖြစ်ဟိုပရိသတ်နဲ့ကလည်းဟိုအဆက်မပြတ်ဘူးပေါ့နော်ဟိုပြနေတာဆိုတော့တစ်ချိန်လုံးလေလူကကြည်ရတဲ့ကားလေးမျိုးလည်းဖြစ်တာဖြစ်တဲ့အတွက်ကြောင့်မျိုးလည်းပို့ပြီးတော့ကြိုက်ဖြစ်ပါလိမ့်မယ်ကြိုက်ဖြစ်တာလည်းပါပါတယ်ဟိုကျွန်တော်လည်းအရင်ငငယ်တည်းကအစ်စ်ကနေပြီးတော့စလာရတာဆိုတော့လေဘာဖြစ်ဖြစ်ပေါ့ဗျာကျွန်တော်အနေနဲ့ကဘယ်လိုပြောမလဲကျွန်တော်ညီလေးလိုပဲအကုန်လုံးကလေဟိုပြီးရင်ဟိုကျွန်တော်ကတော့ဟိုဘာစီနီယာလည်းဖြစ်သွားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကလူအိုက်ကိုကူညီပေးရမှာပေါ့ကျွန်တော်မှာကူညီပေးခြင်းနဲ့သူတို့ပြီးရင်သူတို့ရဲ့ဟိုပါဘောနော်တွဲချက်လေးတွေကိုကျွန်တော်သိတဲ့လောက်လေးပြောပြပေးခြင်းနဲ့ဘာလို့လဲဆိုတော့ကျွန်တော်လည်းနောက်ဆိုရင်တက်တက်တဖြည်းဖြည်းကြီးလာတော့မှာလေဆိုတော့ဒီလိုမျိုးကိုသိတဲ့လောက်ကိုသူကြုံခဲ့ရတယ် sharing လုပ်တယ်ပြောပြတယ်ဆိုတော့သူတို့လည်းဘာဖြစ်ကိုအရွယ်ရောက်မှဒီကိစ္စတွေသိရမှာမဟုတ်တော့ဘူးပေါ့နော်ဟာကျွန်တော်ထပ်လည်းညီတိုင်တော့အများကြီးငယ်ပါတယ်ဆိုတော့ဒီအဲ့အရွယ်လေးနဲ့လည်းသိရတာဆိုတော့ဗျာသူတို့အတွက်ပို့ပြီးကောင်းတာပေါ့အဲ့လိုမျိုးပဲကျွန်တော်စဉ်းစားပြီးတော့ပြောပြဖြစ်တာပါဗျာကိုတော့ဟောတာအကြီးကြီးကဘယ်လိုလဲကိုတော့ဒါလက်တွဲခေါ်ပြရလက်တွဲခေါ်ပါတယ်ကျွန်တော်ပုံမှာအများကြီးဟို
အဲဒီကတော့ဥမာဝန်စနိုဝိုက်ပေါ့နော်ဥမာဝန်စနိုဝိုက်ကတော့ကျွန်တော်ကိုဒီကဟိုဒီရုပ်ရှင်နဲ့ပတ်သက်တဲ့ပညာတွေဟိုနားယူအောင်ပေါ့နော်အများကြီးပညာတွေသင်ပေးတယ်ပြီးတော့ကျွန်내ကျွန်တော်ရဲ့ခြားဒရိုက်တာမဲ့ဂျီဗီရှင်အဲကျွန်တော်ဆရာမပေါ့နော်အဲပြီးသွားရင်ဒရိုက်တာတွေအကုန်လုံးကျွန်တော်ရဲ့စီနီယာညီကိုမောင်နှမတွေအကုန်လုံးပေါ့ဒါတွေအကုန်လုံးကကျွန်တော်ကိုအားလုံးကလက်တွဲခေါ်ခဲ့ကြတဲ့သူတွေယူပါပဲဗျာထရိုက်ဖို့ကတော့လောလောဆယ်တော့ကျွန်တော်ဘာမှလက်ခံတာမျိုးတော့မရှိသေးပါဘူးအာကြားထဲမှာတော့လို့ကြော်ညာလေးရိုက်ပေးပြစ်တယ်ဗောဒီနေ့ကကျွန်တော်ကိုကြီးရဲ့ရေတန်းကြော်ညာလေးမင်းသမီးကတော့ညီမလေးခင်ဝဲဝါနဲ့အဲမင်းသားကတော့ညီလေးတီစောလည်းပါတယ်ဗောနော်သူရဲ့ကျွန်တော်ရဲ့ပြီးတော့ဦးကျော်ထူးတို့ပြီးရင်ကိုကင်ညီတို့ဒရိုက်တာတော့ကိုဝင်းနေတာပေါ့အာရိုက်ဖြစ်တယ်ဗောဒီနေ့ကတော့ကျွန်တော်ဒါ Royal Premium စပင်စည်းကမ်းဗောနော်စပင်ဟူတာတဲ့စည်းကမ်းစပင်ဆိုင်တဲ့စည်းကမ်းလေးကိုဒီနေ့ကျွန်တော်ကြော်ညာရေးပေးဖြစ်တာပါဗျ